ဒီကနေ့ဇန်နဝါရီလ9ရက်နေ့မှာထိတ်တန်းမြန်မာအထည်ချုပ်စက်ရုံကအလုသမာ300လောက်လမ်းလျှောက်ဆန္ဒထုတ်ဖော်ဖို့ရှိပါတယ်။ဒီအကြောင်းကိုသတင်းသွားယူနေတဲ့ကိုဟင်းကိုကိုဓာတ်ရိုက်ဆက်သွယ်မေးမြန်းကြည့်ပါမယ်ရှင်။အာဟုတ်ကဲ့ကိုဟင်းကိုရေဒီကနေ့အလုသမာဆန္ဒပြပွဲကအပြောင်းလဲဖြစ်တယ်လို့ကြားပါတယ်။အဲ့ဒါဘယ်လိုမျိုးပြောင်းလဲသွားတယ်ဆိုတဲ့အခြေအနေလေးအရင်ဆုံးရှင်းပြပေးပါနော်။ဟုတ်ကဲ့အဲဒီစိုင်းသာမြို့နယ်စိုင်းမနာရဆက်မှုတော်တမရှိတဲ့ထိုင်တန်းမှာထိုင်ကျုံဆက်ရုံကလူသမားတွေကဒီစိုင်းသာတွေကနေပြီးတော့ဒီချီတက်ဆန္ဒပြဖို့တော့ကိုနှစ်ရက်နေတဲ့ကဒီစိုင်းသာရဲစခန်းမှာဖွင့်ပြချက်တင်ထားပေမဲ့ဒီနေ့မှာတော့ဖွင့်ပြချက်မပေးတဲ့အတွက်ကိုဒီထိုင်တန်းမှာဆက်ရုံကလူသမားတွေကဒီစစ်တိုင်ပွဲထဲကိုလာရောက်ပြီးဆန္ဒပြရတာပါဟုတ်ကဲ့ကိုရင်းကိုဒါဆိုလက်ရှိအခြေအနေကရောဘာထူးပါလဲရှင်ဟုတ်လက်ရှိရှင်တွေကတော့ဒီဘိုဆမဲကွင်းထဲကနေပြီးတော့အလုံသမား200ခန်းကဒီစုယုံပြီးတော့ဖက်တိုင်ကွင်းကိုခြေတက်ဖို့လုပ်နေပါတယ်ဒီမှာလဲလုံချိုကြီးအင်အားကတော့ဒီလက်ရှိမှာဒီမနက်7နာရီ9နာရီပတ်ဝန်းကျင်လောက်ကတည်းကလုံချိုကြီးအင်အားတော့ရှိတယ်ရဲရဲတော့လာရောက်စောင့်ကြက်ပြီးတော့ဒီတရင်ရောက်ယူနေတာတွေလည်းရှိပါတယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှင်အလုံသမားတွေဘက်ကရောဘာတွေဆက်လုပ်ဖို့ရှိပါလဲရှင်ဟုတ်ကဲ့အလုံးသမားတွေဘက်ကတော့ဒီကြံကြတဲ့ဒီဇန်နဝါရီလ9ရက်နေ့ကနေပြီးတော့ဒီတိုင်းဒေသကြီးခွန်သမားလေးကောင်စီကချမှတ်ပေးတဲ့ဒီနိုဘာလာဒီ15ဒီနိုဘာလာရဲ့30သာလောက်ခလာသာကြီးကိုဖြည့်ရှင်းပြဖို့ပြောဆိုထားပေမဲ့ခွန်သမားလေးကပြောဆိုတာကိုအလုံးရှင်ဘက်ကအလုံးခွန်သမားလေးကောင်စီကိုဆက်တက်ဖို့အတွက်ဒီရှိတာကြောင့်အလုံးသမားတွေကဆက်လက်ပြီးဆန္ဒပြနေတာပါဒီပြီးတော့နောက်ထပ်တောင်းဆိုတာအလုံးသမားတွေတောင်းဆိုတဲ့တောင်းဆိုချက်တစ်ခုကတော့ခွန်သမားလေးကောင်စီကလည်းအမြန်ဆုံးနဲ့ဆုံးဖြတ်ချက်ကိုပြန်လည်ဖြည့်ရှင်းပေးဖို့အတွက်ကိုတောင်းဆိုနေကြပါတယ်အော်ဟုတ်ကဲ့ကိုရင်းကိုရေခုဟိုဆန္ဒပြဖို့ပြင်ဆင်နေတဲ့အလုသမားတယောက်ယောက်နဲ့မင်းမြန်းကြည့်ပါလားရှင်အခြေအနေလေးသိရအောင်နော်ညတို့ဒီနေ့ဆန္ဒပြတာလောက်ခလာတာမရလို့ပါလက်ချေပြောပြလာပါလောက်ခလာတာမရလို့ပါ7လပိုင်းလာတာပြည့်ဝမရလို့ဟုတ်ကဲ့ဘယ်လောက်ခလာတာလဲဘယ်နှလပိုင်းလောက်ခလာတာလဲ7လပိုင်းလောက်ခလာတာပါရှင်ဟုတ်ကဲ့တော့ဟုတ်ကဲ့အခုဒီမှာအမတို့ဒီဆန္ဒပြနေတဲ့လူကြီးကဘယ်လောက်လောက်ရှိလဲဟိုအမတို့ဘာတွေဆက်လုပ်သွားဖို့ရှိလဲဆိုတော့ချက်လောက်ပြောပြ220ရှိပါတယ်ဟုတ်ဒီရှစ်မှန်ရင်တက်ပြီးွားလို့ရှိလို့ရှိရင်ဒီမှာတို့တော့အဆင်မပြေလို့ရှိလို့ရှိရင်ပြီးတော့တက်ဖို့ရှိပါရှင်အမတို့စက်ရုံမှာကအလုပ်သမားစုစုပေါင်းဘယ်နှယောက်လောက်ရှိလဲမသိဘူး900လောက်ရှိတယ်ဟုတ်ကဲ့အကောင်လုံးကအထည်ချုပ်လုပ်သမားတွေပဲပေါ့ဟုတ်ကဲ့အထည်ချုပ်လုပ်တာဟုတ်ကဲ့အဲ့လောက်ခလာတာမရတာကဘယ်နှယောက်လောက်ရှိလဲလောက်ခလာတာမရတာကတော့အပြင်က220ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုရင်းကိုရေအခုလိုမျိုးအလုသမားဆန္ဒပြပွဲကိုကိုရင်းသွားပြီးတော့သတင်းယူမေးမြန်းပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်။ဒါကတော့အလုသမားဆန္ဒပြပွဲကိုသတင်းသွားယူနေတဲ့ကိုရင်းကိုကိုဓာတ်ရိုက်ဆက်သွယ်မေးမြန်းထားတာပါရှင်။ဆက်လက်ပြီးသတင်းတွေကိုထုတ်လွှင့်ပေးပါဦးမယ်ရှင်။